တော့ဟိုဘယ်နိုင်ငံပဲအစိုးရပဲဖြစ်ပါတော့အဲ့နိုင်ငံမှာရှိတဲ့ယာနှုတ်အများဆုံးဖြစ်တဲ့အောက်ခြေလူရန်းစားပေါ့နော်အောက်ခြေလူကပုံပဲဒီအောက်ခြေလူစားဝတ်နေရေးကိုမြင့်တင်အောင်မြင့်တင်ပေးတာပဲလေအဲ့တော့မြင့်တင်ပေးဖို့ဆိုလို့ရှိရင်နံပါတ်၁လောက်မှာ legislation လို့ခေါ်တဲ့ဥပဒေပြည်ဗန်တိုင်းပေါ့နော်အဲ့ဒါကိုဒီနေ့ပြည်သူ့လွတ်တော်ကရှင်းလင်းမြန်မြန်နဲ့ပြည်သူ့ကိုယ်စားလှယ်တွေကအပြောင်းလဲတွေကိုလုပ်ပေးနေတယ်လို့တွေ့ရတယ်အဲ့ဒီညီတူနောက်မန်တိုင်တစ်ခုဖြစ်တဲ့တရားစီရင်မန်တိုင်ကိုလည်းပြုပြင်ပြောင်းလဲဖို့လုပ်နေတာကိုတွေ့ရတယ်။အဲ့ဒီတည်းမှာအရေးကြီးဆုံးနဲ့အတွေ့အထိဆုံးဖြစ်နိုင်တဲ့ကျွန်တော်တို့အောက်ခြေလူနာစာနဲ့တွေ့ထည်တယ်ကျွန်တော်အုပ်ချုပ်ရေးမန်တိုင်ပေါ့ administrative administration ပေါ့နော်အဲ့ဒီဘက်ကိုပြုပြင်ပြောင်းလဲဖို့ဆိုရင်ကျွန်တော်တို့ပြည်သူ့ရေးရာစီမံကံကွယ်ရေးကိုကျွန်တော်တို့ပြောင်းလဲပေးဖို့လိုပါတယ်။အဲ့လိုပြောင်းလဲပေးဖို့ကျွန်တော်တို့ကကြေကြေပြတ်ပြတ် awareness ဖြစ်တဲ့ media တွေကတစ်ဆင့်ပြည်သူ့ရေးရာစီမံကံကွယ်ရေးဤပညာတွေဒီအောက်ခြေအစင်မှာတာဝန်ယူမဲ့လူတွေကိုလေ့ကျင့်သင်ကြားပေးဖို့လိုပါတယ်။အဲဒီလေ့ကျင့်သင်ကြားပေးမှသာအဲဒီလူတွေကလင်းမြန်မြန်ထက်ထက်မြင့်မြင့်နဲ့လူထုကိုအနီးကပ်ဆုံးကျွန်တော်တို့လူထုရဲ့စားဝတ်နေရေးဘဝတွေကိုမြင့်တင်ပေးနိုင်မှာဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့လက်ရှိအာဆီယံ level မှာဆိုလို့ရှိရင်အာဆီယံ country တွေမှာအလွန်ကောင်းတဲ့ model ခင့်မိတဲ့ပြည်သူ့ရေးအစီအမံခံရေးပညာရပ်တွေရှိတယ်။အဲ့ဒါတွေကိုကျွန်တော်တို့ academic line အဆင့်နဲ့မကောင်းဘူး။တမန်ကျွန်တော်တို့မြို့နယ်အစရက်ွက်အစမှာရှိတဲ့အုပ်ချုပ်ရေးသမားတွေသိအောင်နားလည်အောင်ကျွန်တော်တို့အချိန်တိုနဲ့ထိထိမိမိမီဒီယာတွေကတစ်ဆင့်ကျွန်တော်တို့ပို့ချသွားရင်ကျွန်တော်တို့အခုမြင်နေရတဲ့အာရှကြားလေးကောင်ဆိုသိမှာပါတိုင်းပြည်လေးပြည်ရှိပါတယ်အဲ့ဒီနိုင်ငံတွေမှာအဓိကအောက်ခြေအစပြည်ပြင်ပြောင်းလဲရေးတွေကိုအုပ်ချုပ်ရေးသမားတွေကဦးဆောင်ပြီးလုပ်တာကိုတွေ့ရတယ်ဒါကမီဒီယာတွေကလည်းပုံဝင်နေနေကိုဒီအနေနဲ့ပတ်သက်လို့အထောက်အပံ့ပြုတယ်အထောက်အပံ့ပြုတယ်သတင်းမီဒီယာတွေထုတ်လွှင့်ပြတာကိုတွေ့ရတယ်။အဲ့ဒီကုပေါင်းဆက်သွားရင်ပြည်သူလူထုကကျွန်တော်တို့အသိဉာဏ်ပညာကျွေးဝါးတယ်လို့ဖြစ်လာနိုင်တယ်။အတူချုပ်ပြောရရင်တော့ကျွန်တော်တို့စင်ကာပူကကျွန်တော်တို့ဝင်းကြီးချုပ်လီခွန်ယူပေါ့နော်။အခုတော့အနားယူသွားပါတယ်။သူပြောတဲ့စကားအရပြောရမယ်ဆိုရင် well informed to wise people ပြည်သူလူထုကို well informed လို့ဟင်ပြည်သူလူထုကအသိဉာဏ်ကျွေးလာမယ်။အသိဉာဏ်ကျွေးတဲ့ပြည်သူလူထုကပုံချုပ်တဲ့ဒီမိုကရေစီစနစ်တစ်ခုပေါ်လာမှာအတိုင်းပြည်ရတဲ့အလင်းမြန်တိုးတက်ပုံမျိုးကိုချမ်းသာမယ်လို့